ela me grava, ela me grava, ela o que é bem cobrado, porque não, esse não dá mais nem brilhar toda, o cine, quando tinha marido, tá, por aí não pode ter, tem nem, tem nem, tem nem o não, porque ela é muito grande, viu? Tudo aqui é levado, pelo suco, leite. ဖုန်းမရီနားထောင်ဟာပြောပြမယ်ဗါလဲမြောက်ဒီမှာအဲကော့ဂရိတ်မှာဟိုဘက်ကအစိမ့်ငွေနဲ့မင်းတို့စစ်တပ်ဘက်ကအစိမ့်ငွေနဲ့ဘုံချဲတာကိုမင်းတို့စိတ်ထဲမှာအောင်ပွဲလို့ထင်းနေတာလားဟာဟာမှားွားလိုက်မယ်နော်မှားွားလိုက်မယ်နော်အဲ့လိုလုံးလုံးလို့ဒီဘက်ကကြောက်မယ်ထင်းတာအခုလက်ရှိလက်နက်ကင်ပြီးတိုက်နေကြတဲ့ယောက်ျားလေး PDF တွေမဟုတ်ဘူးနော်မိန်းကလေး PDF တွေရဲ့အစသွားမေးကြည့်လိုက်မင်းတို့စစ်တိုက်ကမှကြောက်လားမင်းအောင်နိုင်ဘက်ကအဲ့လိုလေနဲ့ဘုံးလာချင်းကြောက်လာလို့မေးကြည့်လိုက်။ယောက်ျားလေးတွေကိုမမေးနဲ့ဘူးနော်။မိန်းကလေးတွေကိုအရင်သွားမေးကြည့်လိုက်။သိလား။အစတည်းကသူတို့ကသေမအောင်မကြောက်လို့အဲ့ဒီလက်နက်ကင်ကိုကင်တာ။ဟုတ်တယ်။နော်။သူတို့ကဘလူးမှလည်းအတင်းအဓမ္မမင်းတို့စစ်ခွေးတွေလို့လစာဘလောက်ရပါမယ်မျက်လုံးတွေပေးပြီးလိန်ညာဝါရဖြန့်ပြီးတော့တင်နှန်းဆွဲသွင်းပြီးတော့တတ်ခိုင်းတာမဟုတ်ဘူး။လက်ရှိတောင်တဲတဲ့ငါ့ချီမှာ PDF ရဲ့ဝင်ကျင်လို့လာပြောတဲ့ကလေးပေါ့တပုံကြီးပဲလက်နဲ့မရှိလို့เนาะခေါ်ဝါးကြီးတင်တန်းပေးထားတဲ့သမင်းကျွေးရအောင်မဲ့အဖက်တင်မှာမလို့လက်မခံအဲ့တော့မင်းတို့ဘက်ကအဲ့လိုမျိုးเนาะတိုင်းပြည်ပိုင်တဲ့လေရင်တွေတိုင်းပြည်ပိုင်တဲ့လက်နက်တွေကိုအတုံးပြုတ်ပြီးတော့တတိမရှိလို့ကွာရှင်းရှင်းပြောရင်တယောက်တယောက်ချင်းမရှင်ရဲလို့နိုင်ငံတော်ပိုင်တဲ့ပစ္စည်းတွေကိုယူပြီးတော့မင်းတို့ပြန်တိုက်နေတာကိုမင်းတို့ကဂုံယူစရာလို့ထင်းနေတာလားနောက်တစ်ချက်ကရှိသေးတယ်နော်ဟိုဘက်လိုလိုဒီဘက်လိုလိုပေါ့အလဲမာနေပြီးလီးတို့ကောင်နေပြောတဲ့စကားရှိသေးတယ်။သွားလောက်တာကိုခမ်းမှာပေါ့ဟိုဘက်ကထလိုက်မယ်ဘောင်းမေလိုတတ်မတော်ဘူး။မင်းတို့တတ်မတော်ဘူးဘာကားမှမအောင်မေးတာ။တိလားဘာဖြစ်လို့လဲတတ်မတော်ဆိုတာပြည်သူပိုင်ရှိပြီးသား။အဲ့ဒီပြည်သူပိုင်ရှိပြီးသားတတ်မတော်ကိုမင်းတို့စစ်ခေါင်းဆောင်ခွေးတအုပ်ကခိုးယူသွားပြီးတော့မောင်ပိုင်စီးထားတာ။အဲ့တော့ဒီနေ့ခေတ်သွားလောင်တတ်မတော်ကိုပြည်သူကဂျားရဲကခမ်းလိုက်မယ်ဆိုတဲ့စကားတွေလက်ရှိတိုက်နေတဲ့ PDF တွေကမိုးဘဝဆင်းလာတာလားမင်းတို့အမေ့လင်းနေတာမင်းတို့အမေ့လင်းနေမဟုတ်မိုးဟာခုလက်ရှိတိုက်နေတဲ့ PDF တွေဆိုတာကသူတွေကလည်းပေါက်ပွားတာလေသူတွေလည်းပေါ့နော်အချင်းအားသူတွေကစက်တာသူတွေကဖြစ်တာပေါ့နော်ဘဝဆင်းလာတာမဟုတ်ဘူးလေပြည်သူတွေပဲမဟုတ်ဘူးလားအာနာမသိခင်ကအဲ့ဒီ PDF တွေအားလုံးကပြည်သူတွေကြီးပဲဘယ်အဖွဲ့စည်းကြီးရတယ်မဟုတ်ဘူးအာနာသိန်းအောင်လက်မခံနိုင်လို့စာအုပ်စုံဆန္ဒပြကြတဲ့လက်တော်ကျောင်းထောင်ပြီးတော့အဲ့ဒီဆန္ဒပြတဲ့တနိုင်ခံတို့လူကြီးတန်းပေါင်းမြောက်များစွာကမင်းတို့မျက်လုံးတွေမြင်ခဲ့တယ်မလားလမ်းမထက်ပြေးသွားတယ်အဲ့ဒီတရားမှခံယူချက်ခိုင်မာတဲ့စိတ်သက်ပြတ်သားတဲ့လူတွေကလက်တော်ကျောင်းထောင်တော့မင်းတို့လူစကားနားမလဲဘူးမင်းတို့စကားနားလဲတဲ့လမ်းစဉ်နဲ့ပြောရမယ်ဆိုပြီးလက်နက်ကကြီးပြန်တိုက်လို့ PDF ဖြစ်သွားတာလေဖေဖွဲ့စည်းမမဟုတ်လေပြည်သူကကြားရခံရမှာမပြောနဲ့ပြည်သူခံတော့ပြည်သူကထထနေတာမင်းတို့ဒီနေ့ဒီပြည်သူလာပြီးတော့စွဲမထက်နဲ့အဲ့ဒီပြည်သူနဲ့မင်းတို့နဲ့ဖြစ်နေတာကူဟာတိလာအဲ့တော့ဘူးမတိဘာမတိနဲ့เนาะဘာပြည်သူကကြားရခံရမှာပေါ့လို့မပြောနဲ့ပြည်သူနဲ့ဖြစ်နေတာကူဟာပြည်သူကကြားရခံနေရတာပေါ့ပြည်သူနဲ့ကိုတိုက်ရိုက်ဖြစ်နေတာเนาะအဲ့တော့ပြည်သူနဲ့တိုက်ရိုက်ဖြစ်တာကိုမင်းတို့စစ်ခွေးတွေကတယောက်ချင်းမရှင်ရဲလို့တိုင်းပြည်ပိုင်ဆိုင်တဲ့လက်နက်တွေလေရင်တွေကိုတုံးပြီးတော့ရရက်ဆက်ဆက်ပြန်တုတ်ပြန်နေတာအဲ့တော့ငါတို့ပြည်သူဘက်ကသေမှမကြောက်ဘူးသေမှမကြောက်လို့လက်နက်ကင်လမ်းစဉ်တွေဝင်လာခဲ့တာနိလဘာမှဖျက်ချောက်မနေနဲ့နောက်တစ်ခုရှိသေးတယ်ကျုံတို့ပြောလိုက်အောင်မယ်ကရင်ပြည်နယ်ရှုပ်တယ်တော်တော်ရှုပ်တယ်နော်လက်နက်ကင်အဖွဲ့တွေကရင်အချင်းချင်းတောင်မှအဖွဲ့ပေါင်းမြောက်မဆောက်ကွဲနေတာအဲ့ထက်မှတကယ်ပြည်သူတို့အလုံးလုံးတဲ့အဖွဲ့တွေရှိတယ်ကိုဂျိုးစီးပွားရေးအတွက်အလုံးလုံးတဲ့အဖွဲ့တွေရှိတယ်အဲ့တော့ကရင်ပြည်နယ်ရှုပ်တယ်မထူးဆန်းဘူးနော်ဒါပေမဲ့ထူးဆန်းတာဘာလဲတိလားမင်းတို့လက်အောက်ကပါလို့ပြောထားတဲ့ဘိုလ်ချစ်တူကမင်းတို့အောက်မှာလီးတောင်မနေတော့ဘူးပြောပြီးထွက်လာတာအခုမင်းတို့ကအဲ့ဒီဘိုလ်ချစ်တူကိုမင်းတို့အောက်မှာနေခဲ့တဲ့မင်းတို့ရဲ့တပည့်ကိုမင်းတို့ကပြန်ပြီးတော့အဖေရဲ့ကဲပါလို့ပြန်ဩနေရတာမင်းတို့မြင်ကြည့်မရှိသေးဘူးမင်းတို့မချက်ဘူးလားနဲအကောက်တူနေနဲ့ဘလောက်ပဲလိုက်ပြောပြောမင်းတို့ကိုရုပ်ကိုတော့ကိုတိပါတယ်အခုငါပြောတဲ့ဇကားတွေမှားနေလားမှန်နေတယ်ဆိုရင်တော့မင်းတို့ကိုကိုရှက်လိုက်နော်ကိုကိုရှက်လိုက်ကြည့်လားမင်းတို့အောက်မှာနေခဲ့တဲ့မင်းတို့ရဲ့တပည့်ကမင်းအောက်မှာလီးတောင်မနေတော့ဘူးမင်းတို့လီးပဲလို့ပြောပြီးထွက်သွားတာ
အဲ့လိုထွက်သွားတဲ့ကောင်ကြီးကိုမင်းတို့ကပြန်ပြီးတော့ဘောမာပြီးတော့ကဲပါဖေရဲလို့ဩနေရတာရှင်းလားငါတို့ဘက်ကဘာမှမဖြစ်ဘူးမြပတိပြန်ပေးရမလားအေးစစ်စစ်ပဲငါတို့ကလက်သုံးချောင်းနဲ့စခဲ့တာကုကံတော်လှန်စီငါတို့ပျောက်ကြားနေတယ်တိုက်ခဲ့တယ်စစ်တောင်းထိုးတယ်ပြစ်ပြီးပြေးမှာပဲအဲ့ဒါရှက်စရာမဟုတ်ဘူးငါတို့ပြည်သူမှာဘာမှမရှိဘူးလေကွာအဲ့ဒီအနေထားကနေငါတို့ဒီအနေထားဖြစ်လာကွာပြီမြပတိပြန်ပေးလိုက်ကြတာငါတို့ရှုံးတာမဟုတ်ပြန်လို့ကျင်တာပေးမယ်ဒါမဲ့မြောက်ဒီပြန်ရဖို့အတွက်မင်းတို့ဘက်ကဘလောက်ပေးဆက်ကြလဲဟုတ်တယ်အဲ့လားလေစစ်ပွဲတစ်ပွဲဆိုတာလေအ short အတင်းဆိုတာရှိပြီးသားဒါမဲ့ Okay အားရကိုစီပြောရမှာနော် Okay ဘယ်နေ့တည်းမှာလဲပြောတာလေဒီဘာလေးတို့ချင်ရပါလေဘယ်နည်းစကမြောက်ဒီနဲ့ပတ်သက်ပြီးတော့မှာအဖြစ်အစ်စ်ကိုသိကျင်တယ်ဆိုလို့ရှိရင်မဲဆောက်ဆေးရုံကိုသွားကြည့်နော်မဲဆောက်ဆေးရုံကိုသွားကြည့်အဲ့ဒီတော်တယ်ပါရှိနေတဲ့ဘောမတွေစစ်ခွေးတွေကိုခေါ်သွားအဲ့ဒီမှာမအားလာရဲ့အတူအပြက်လေးတွေတန်းစီနေတာပဲညအကြလိုက်ကြိုင်လာကြည့်အဲ့ဒီမဲဆောက်ဆင်းဟောအတူအပြက်လေးတွေကိုဒါကျွန်တော်တို့တက်သိနေတော့ချက်ပြပေးမယ်ကျေးဇူးတင်ပါတယ်ဒီတော့ဖိုင်ကြီးတွေပါနော်။အဲဂျင်းကောင်းလေးလည်းပါတယ်၊ရင်းဆိုးလေးလည်းပါတာပေါ့နော်။